ါရှင် KNTV မှာ Creative Bee တွင်နိုင်ဖြစ်ပြနေတဲ့ဒီဒီမျိုးကိုချမကျွေးတဲ့နှုန်းမှာပြောပြတော့မှာဖြစ်ပါတယ်။ပင်လောင်းမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားနေပြီးပိတ်မိပြည်သူတွေကိုစစ်အုပ်စုကထောက်ခါခွင့်မပေးဆိုတဲ့တည်တင်။ဖေကုံမြို့နယ်စစ်ရှောင်စခန်းတနေရာမှာကလေးအပါဝင်လူကြီးတွေဟာဝမ်းပြဝမ်းလျှော်တွေဖြစ်ပွားနေဆိုတဲ့တည်တင်။ဖေကုံကတလေခိုင်အုပ်တဒနာဆရာတော်အတိတ်ခန့်အပ်ချက်အခမ်းအနားကိုချစ်ပပြုလုပ်ခဲ့ရဆိုတဲ့တည်တင်။ရှာတော်မြို့မှာလက်ဖြာရောဂါဖြစ်ပွားနေရဆိုတဲ့တင်းတွေကိုတင်ဆက်တော့မှာဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်ဆောင်းပြောင်းကျေးရွာတွေတိုက်ပွဲဖြစ်ပွားနေပြီးပိတ်မိနေတဲ့ဒေသခံ300ခန့်ကိုစစ်ကောင်စီနဲ့ပြည်သူစစ်ကထွက်ခွာခွင့်မပြုကြောင်းဒေသခံတည်ရင်းမြစ်တွေကပြောပါတယ်။ဇွန်လ30ရက်ကစပြီးတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကလေရင်ဖြင့်နှကြိမ်တိုက်ခိုက်ခဲ့တာဒဏ်ရာရရှိတဲ့ပြည်သူတချို့ရှိတယ်လို့ဆိုပါတယ်။ဆောင်ပြောင်းရွာရှိစစ်ကောင်စီတပ်စခန်းကိုတော်လှန်ရေးတပ်ဖွဲ့တွေက2024မတ်လ18ရက်နေ့မှာသိမ်းပိုင်နိုင်ခဲ့တာဖြစ်ပြီးတော့စစ်ကောင်စီရဲ့ပြည်သူစစ်ကတကြောပြန်ထိုးစစ်ဆင်နေခြင်းဖြစ်ပါတယ်။ဆောင်ပြောင်းရွာဟာပင်လောင်းမြို့တောင်ဘက်ဖေကုံမြို့နယ်အကြားမှာရှိပြီးတော့ဖေကုံမြို့နယ်9မိုင်ခန့်သာကွာဝေးပါတယ်။ရှမ်းတောင်နဲ့ကရီနီပြည်ကိုတံပြန်ထိုးစစ်ဆင်ရန်စစ်ကောင်စီကမေလတတိယပတ်ကစပြီးစီဆိုင်မြို့ကတဆဆတင်ခဲ့ပြီးအင်အားချင်းနဲ့တတပြည်သူစစ်အပါဝင်1500ခန့်ပါရှိကြောင်းစစ်ရေးတည်အမြင့်များကခံမှန်းထားပါတယ်။ဖေကုံမြို့အနောက်ဘက်ချမ်းရှိစစ်ရှောင်စခန်းတနေရာမှာဇွန်လနောက်ဆုံးအပတ်ကစပြီးကလေးအပါအဝင်လူကြီးတွေကဝမ်းပြက်ဝမ်းလျှောဖြစ်နေတယ်လို့စစ်ရှောင်ကြီးဆောင်ရွက်နေသူတွေကပြောပါတယ်။တောတောင်တွေထဲမှာနေထိုင်ရတာကြောင့်မိုးရာသီကာလအတွင်းရင်ပေါက်ပေါ်မှုကတစ်စစ်ဝမ်းပြက်ဝမ်းလျှောဖြစ်ပွားနေကြပြီးအစာအတော့နဲ့ရေမသက်ရှင်မှုတွေလည်းကြုံတွေ့နေရတယ်လို့ဆစ်ရှောင်ကူညီအဖွဲ့ဖြစ်တဲ့ KIC Rescue Committee KIC ရဲ့အဖွဲ့ဝင်တူကဆိုပါတယ်ဝမ်ပြဝမ်ရှောဖြစ်ပွားမှုမှာတက်လက်ပိုင်းအရွယ်အများဆုံးဖြစ်ပွားနေကြပါတယ်ဆစ်ရှောင်စခန်းမှာဆေးပေးခန်းမရှိတာကြောင့်ဝမ်ပြဝမ်ရှောဖြစ်ပွားမှုမှာကာကွယ်ဖို့ကိုယ်နီကိုယ်ဟန်နဲ့ကူးသနေကြရတယ်လို့လည်းဆိုပါတယ်လက်တလုံးမှာလည်းဝမ်ပြဝမ်ရှောအပြင်ညာဒီတုပ်ကွေးနဲ့အဖြစ်များနေကြပြီးတော့မှဆေးဝါးလိုအပ်နေတယ်လို့လည်းဆိုပါတယ်ပင်လောင်းဖေခုံမြို့နယ်ဇက်ကတိုက်ပွဲတွေကြောင့်ဖေခုံမြို့နယ်အတွင်းကဆစ်ရှောင်စခန်းတွေမှာဆစ်ရှောင်ဦးရေထပ်တိုးလာပြီးစားနေရိတ်ခါအပြင်နေရာထိုင်ခင်းတွေလည်းလိုအပ်နေစေဖြစ်တယ်လို့ပြောပါတယ်။အဆိုပါဆစ်ရှောင်စခန်းမှာတော့ဆစ်ဘေးရှောင်ဦးရေ1600ကျော်ရှိနေပါတယ်။ဖေခုံကတလေခိုင်အုပ်ဆရာတော်တစ်ခန့်အချင်းအခမ်းအနားကိုပြီးခဲ့တဲ့ဇွန်လ29ရက်နေ့ကဖေခုံမြို့စန္ဒမာရီယာတိုက်နယ်ဖျားကျောင်း၌ကျင်းပပြုလုပ်ခဲ့ပါတယ်။ထို့အခမ်းအနားပွဲ၌ဆရာတော်ဖလစ်ချေဘာတူရီအထုပ်ပတိအားဖတ်ကြားခြင်းနဲ့ဖေကုံကက်သလစ်ဂိုင်းအုပ်သာသနာပိုင်အရရာဆက်ခံပြီးဆရာတော်ဖြစ်ပြီးသိမ့်မင်္ဂလာပေးတင်မြှောက်ခြင်းစသည်တို့ကိုကျွတ်ပပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ခရစ်တက္ကရ2024ခုနှစ်မတ်လ25ရက်နေ့တနင်္လာနေ့မနက်စံတော်ချိန်ညနေ 9:30 အချိန်တွင်ပောက်ယဟန်မင်းကြီးဖရန်စစ်အရှင်သူမြတ်မှဆရာတော်ဖလစ်ချေဘာတူအားဖေကုံကက်သလစ်ဂိုင်းအုပ်ဆရာတော်ဖြစ်ခန့်အပ်လိုက်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်။ဆရာတော်ကို2024ခုနှစ်ဇွန်လ29ရက်စနေနေ့နံနက် 8:30 အချိန်မှာဆန္ဒမာရီယာတိုက်နေ၌တောင်ကြီးဂိုင်းချုပ်ဆရာတော်ကြီးဘာစီလိုအားတိုင်လက်တော်မှပြီးသိမ့်တင်မင်္ဂလာခံယူခဲ့ပြီးဖေကုံကက်သလစ်ဂိုင်းအုပ်ဆရာတော်ဖြစ်အရရန်ဆက်ခံခဲ့ပါတယ်။ထို့အခမ်းအနားပွဲရင်ပြင်၌ဘာရာဝင်လူထုအမြောက်အများကလာရောက်ဆုတောင်းဆုဝေးကြပြီးဆရာတော်အစ်စ်အားကရင်ရိုးရသူရိယာအသီးမုံများဖြင့်ဂုံပြူကျူဆူချင်းများပြုလုပ်ခဲ့ကြပါတယ်ဆရာတော်ဖီလစ်ချေဘာတူဟာဖေကုံသာသနာတော်အတွက်တိုးထင်းလုပ်ငန်းစဉ်များနဲ့ယခုဖေကုံသာသနာ၌ဖြစ်ပွားနေတဲ့အခြေအနေအရရက်ကိုဂိုင်းအုပ်ဆရာတော်တပါအနေနဲ့ခက်ခဲမှုတွေကြားထဲမှာအမှုတော်ကိုဦးဆောင်နိုင်လိမ့်မယ်လို့ပြည်သူအများကမျှော်လင့်ထားပါတယ်KDB ရှာတော်မျိုးကကျေးရွာနဲ့ဆစ်ဆောင်စခန်းတွေမှာမိုးရာသီကာလအတွင်းငှက်ဖြာရောဂါအဖြစ်များလာတယ်လို့ရှာတော်မျိုးဒီကခံယူစီကနေသိရှိရပါတယ်။လက်ရှိမှာတော့ဆစ်ဆောင်စခန်းတွေမှာပုံမှုအဖြစ်များနေပြီးဆင်းဆစ်ချက်တွေအရ10ရောက်မှ10ရောက်လောက်မှာငှက်ဖြာရောဂါဖြစ်နေတယ်လို့ရှာတော်မျိုးကဆစ်ဆောင်ရင်ကိုကြီးဆောင်ရည်တူတူကပြောပြပါတယ်။တော်တော်နေတဲ့ဆစ်ဆောင်နေကြရတာကြောင့်မိုးရာသီမှာခြင်ပေါက်ဖောက်မှုတော့မြင့်ပြီးဖြားနာသူတွေပုံများတာဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိအချိန်ထိပြင်းထန်ရောဂါဖြစ်ပွားတာမျိုးရှိသေးပေမဲ့ငှက်ဖြာရောဂါဖြစ်ပွားနေသူတွေအတွက်တော့ဆေးဝါးတွေလိုအပ်နေစေဖြစ်တယ်လို့ဆိုပါတယ်။ဆစ်ဘေးရှောင်ကာလအတွင်းဝင်ငွေမရှိတာကြောင့်ငှက်ဖြာရောဂါကာကွယ်နိုင်ဖို့အတွက်ခြင်တောင်ခြင်လေးစိတ်ခြင်စည်းခွင်နဲ့ဆေးဝါးဝယ်ယူနိုင်ဖို့လည်းအခက်အခဲတွေဖြစ်နေကြပါတယ်။
လက်ရှိရှားတော်စစ်ဗေဆောင်စခန်းတွေမှာနေရက်မပြောင်းနိုင်သေးတဲ့စစ်ဗေဆောင်1800ကျော်ရှိနေပါတယ်။ယခုတည်င်းများကိုခနာဝတီချိုင်း People's Spring နဲ့ OSC ဖဲခေါ်တို့မှအကောင့်တင်ဆက်တော်မှာဖြစ်ပါတယ်ရှင်။နားဆင်ကြည့်ရှုပေးခြင်းကြောင့်အခင်း TV မှာကျေးဇူးအထူးတင်ရှိပါတယ်ရှင်။